မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့ခွင့်ရေးနဲ့တရားမျှတမှုတို့တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းခင်ဗျာကျွန်တော်ပြောထိုက်တာဒီမှာကျွန်တော်ဒီနေ့တင်ပြခြင်းနဲ့အကြောင်းအရာကအဓိကကနိုင်ဖို့ပဲကျွန်တော်တို့ဒီပွဲကိုအောင်ဖို့လို့အတွက်ကိုရီကလှုပ်တင်တာအကုန်လုံးလောက်ရမယ်ဆိုတဲ့အကြောင်းအရာလေးတွေကိုကျွန်တော်တင်ပြပေါ်မှာဖြစ်ပါတယ်။နော်။ပထမအဦးဆုံးကျွန်တော် live ကိုကျွန်တော်ပြန်ကြည့်ပြရစီ။ Okay မြင်ရတယ်နော်။ဆိုမနေ့ကကျွန်တော်တို့သူရဲကောင်းအာဇာနီတွေနော်မတရားတပ်ဖြတ်ခံလိုက်ရတာ ਨੇ ပတ်သက်ပြီးတော့ပြည်သူတွေအကုန်လုံးဝမ်းတဲ့ပူဆွေးရတာမချစ်တဲ့ငယ်ဖြစ်ကြတယ်ပေါ့နော်ရန်သူရဲလက်ထဲမှာရောက်နေတဲ့ကိုယ့်ရဲ့ခေါင်းဆောင်တွေကိုကိုရီမကာကွယ်ပေးနိုင်ဘူးနော်မကဲထုတ်နိုင်ဘူးပေါ့ဗျာเนาะဒါနဲ့ပတ်သက်ပြီးတော့ပြည်သူအရောက်ချင်းစီတိုင်းကတော်တော်ခံစားကြရတယ်ဒီနေရာမှာကျွန်တော်တို့စဉ်းစားဖို့ဖြစ်လာတာကကျွန်တော်တို့တွေစစ်ခွေးကပလင်ပေါ်မှာရှိနေတဲ့၍ဒီကိစ္စကြီးဖြစ်နေမှာအဲ့တော့စစ်ခွေးကအရန်ကိုကောက်ကျစ်ရုံမှာဆင်းလဲတဲ့စစ်ခွေးဒီလိုကောင်မျိုးကိုကျွန်တော်တို့ကနီလန်ပေါင်းစုံပုံပြီးတော့ဖြုတ်ချမှာပါကျွန်တော်ထပ်ပြောပါမယ်နီလန်ပေါင်းစုံပုံမှာကျွန်တော်တို့ဘလို့နီလန်3မတရားဘူးဆိုတာမရှိပါဘူးကျွန်တော်ဒါကိုတင်ပြကြပါတယ်နော်ဒီနေရာမှာဓမ္မတို့အဓမ္မတို့ဥပဒေတို့နိုင်ငံတကာဥပဒေတို့เนาะဒီဟာတွေပေါ်မှာကျွန်တော်တို့ကသွားပြီးတော့ဒွေးရောရှက်တယ်လုံထွေးသွားလို့မရဘူးကိုယ်ကဘာလုပ်လို့ရှိရင်တော့ဘယ်နိုင်ငံကဘာပြောမယ်လို့เนาะဒီဘော်ဒီမှာသွားပြီးတော့တွေ့ဝေသွားလို့မရဘူးတကယ်တော့ကမ္ဘာကုလသမဂ္ဂဖြစ်ဖြစ်နိုင်ငံတကာဥပဒေပဲဖြစ်ဖြစ်စစ်နိုင်တဲ့သူတွေကရေးထားတဲ့ဥပဒေသမိုင်းကြီးများပါတယ်နော်တကယ်သမိုင်းကြီးလိုက်ကြည့်လိုက်လို့ရှင်နိုင်တဲ့သူတွေကရေးတဲ့သမိုင်းကြီးများပါတယ်ဆိုတော့နောက်ဆုံးကြတော့ကျွန်တော်တို့သေသေးချာချာယထဗုဒ္ဓချက်ချက်စဉ်းစားကြည့်မယ်ဆိုရင်နိုင်ဖို့ကအဓိကပဲအဲ့ဒီနိုင်ဖို့အတွက်ကကျွန်တော်တို့ကဘလို့နီးနဲ့လှုပ်လှုပ်တရားတယ်တရားတယ်ကျွန်တော်တို့အတွက်ရှင်သန်ရေးဥပဒိတကျွန်တော်တို့ရှင်သန်ရေးကျွန်တော်တို့ဒီတော့မှကျွန်တော်တို့အောက်ပွဲရမှာအဲ့တော့အရာအရေးကြီးဆုံးပဲရန်သူကရန်သူလုတ်เสียရှိတာလုတ်တယ်ကျွန်တော်တို့ကလေကျွန်တော်တို့လုတ်เสียရှိတာကျွန်တော်တို့လုတ်ရမယ်ကျွန်တော်တို့လုတ်ဆောင်သမျှအရာတိုင်းကဓမ္မပဲအဲ့ဒါကျွန်တော်တို့ကိုယ့်ဘာကိုကိုယ့်ပြည်တယ်နဲ့ကိုယ်တိုင်းနဲ့ဓမ္မပဲကျွန်တော်ဥပမာလေးတစ်ခုကျွန်တော်တင်ပြကြကျွန်တော်မိဘပြည်သူတွေမြင်ဘူးမှာပေါ့ကြားဖြစ်ဖြစ်ရှင်သက်ဖြစ်ဖြစ်တမင်ကိုဖမ်းတယ်စားတယ်ပေါ့ဗျာเนาะဆိုတော့ဘေးလူအမြင်နဲ့ဆိုဘလို့ထင်မလဲဗျကြားကရက်ဆက်လိုက်တာရှင်သက်ကရက်ဆက်လိုက်တာဒီလိုမြင်မလား
干嘛不露心？他们俺都没家不露，你们啦？所以老家人嘛，就是都得吃吃生杀鸡，十八一百遍，喏，现在也这个地个。哎，现在也说了过，就是说，招人一呢，十六号就能变米了，八大变没收入是，奥米一个地个，内蒙古个地个。这那路南北多比输赢，路怎么样？想想真得办。这那路招来人南北路一转，路上别怎么样？想人家，哎，一起嘛，过个不住嘞，把转路的来说的不目的比哟。哎呀呀，个这那路走路路呀嘞，俺们姑娘个这那路五百毛变几呀？家个，他们这个屋盘呢，啥的收入是？俺的家把这盘米啥了？都现在也赚，都嘛打的米的心，都打的米的全部，都啊这个阿拉的这嘛呗。都对了，都嘛心脏暴露了，都对了，都也大肚皮里都全部露了。咱家叫那路，那最结结，那最深深。咱叫那路姐姐最也把里面。所以，叫那路地一些了工资个，叫那路里个多人一弄的，太不安全了。大家不露叫那路个，地多人一熬那一照顾，叫那路个不露你呢露露。这路南部的家呗，哎，你过这路，其他家不路嘞，说了过这路里面真不要紧。啊，这沿途过车门那里也没，喏，沿途过这路啊，没不会路米，哎，没不会啊，钢筋嘞，细细的路，没不会啊，钢包里的嘞，细细的呗，干硬对的呗，所以他过这路啊，实实在在哪里他不路嘞？啊，对，就是说，火腿松啊，没有来安的，比如奥松、奥切，是可以也可以的。那都是外国的，恐龙啊，没问题呗，谁稀的？奥吉的哟，德兰的哟，啊，够没？就呗。啊，对，就是说个，亚的尼呢，就是说个，起毛啊嘛，不晓得。第二嘛，就是特别的天价子那个，就是说，第一，就是说，人们旅游多了一级，就是说，也独立下来，再不一个。人家讲，再不会招人，伊都苦点么好不变。路途一热不热吧，就那说七三嘛，喏，七三嘛。啊，罗哎，路途的也把握内幕啊，喏，表来啦的，有点表来啦的，皮薄表来啦的，那人伊业绩呢？阿里不嘛目的比较，阿里路途来过，蛮干呢，无少目呢，拉呀过，无少坏事的，无少不顾的个，谁呢都便宜。别那么露嘞，嘛别那样嘛，自个老妈妈不露嘞。啊，前年这边你就那路，六年也没，六年不露嘞，就那年的天不下去了，喏。大哥，别拉来你他嘛，有的别来拉来你他嘛，不露要，喏，底下股，就那路多了一撮股，不露多么嘞，底债不股不露破么嘞，说那股。身上内幕露白嘞，喏，所以讲叫那肉里，盐度高叫那肉太假嘞，啊着盐度啊盐度呗，喏，盐度啊盐度呗，盐度高盐度比比叫那肉啥生也没，啥也没，盐度阿贝盐度也焦糖老宽啊高喽，叫那肉压在里面啥也没，不露里面啥么来是，压在里面啥也没的，对啦，所以。哥哥沿途个嘞，都会比较讲的呀。这边，南安这个啥嘞，给有晒了，说那个，哥不个阿拉没有，啥别不过来，啥别不过来，啥，别不别嘞。就是说，别人是不嘛说路是人，别人比多那个多那个啥不别嘞，种种都是小不来的，小不来的，阿里啥？那就那路，家里边路吧路。喏、no? ，
तरो गांव दी सो दी ताखा तरो आ जाब्या अमेरिकन लो सिक्का जी को तू भलो म्यो जाब्या ले सो तरो आ तरो ए जाब्या बंग प्या लिया तम्यो नौ बिया ना नी प्या ले जागा तम्यो टालीबान का भलो जाब्या बले सो तरो आ अदे गां बंग खोए नौ का बंग नी खोला यू बंग नी खोला बो ब्या नौ ढाकू चुनाव मैंने मारे चुनाव ब्यो लो बू तो चुनाव दी लीला तुम तो दुटिया उन्हीं ने तुरो प्यारे जा अरे अमेरिका है ले तुरु चट कबार डाइम दिया ले तुरु चट अरे चट तो भाप्य तले अच्छा अच्छा आ रहा बो बिया ना भावे भी क्यूसाई भी सस्ता आ रहा बो क्यूसाई ला जा आ रहा बो ना ढागा नेगर का आनी था अरे पीड़ में माँ से कोई ओसु भी कोरे को चाऊ नहीं बोलू रे अरे अच्छा टिया हु चनारोगा यारे नीने चनारोगा कुंजा मापसे ना अरा गुजनो ने टेम जाते हैं अरो उबरे रो उबरे रो उबरे रो हो उबरे रो ढी उबरे रो सुवा नेंगे ने का उबरी बन्या तार का बो बिया ना अरा को बगा लोचे ना तो म्यू बो को गा लो लोचे अरा जा तो म्यू बिया दिला अरो जनो डीने बियो नी रा दी गुना का जनो जा उबरा ने ना जा उबमा ने जनो सस्सा भी बियो नी रा ना सुरो ज्यागा दुबा दु फैन भी सारा तू शिंदा ही एटवा ना तू दाद मेरे जोए बु मुई बु चलो रो वाले ऐलु बियो ज्याहु बु माने लोग से ऐसी रा लोग बियां मावे अरो अनेक बियो लोग दे अच्छे मा ज्यागा दुआ दागा उप हैने अच्छे मा तू का नंगे रका उबरे हीरु ना हो उबरे हीरु भारु तू भामा मिसेज आओ तू ये मुईया बा इंस्टेंट में कॉलेट बीजा अति थे मा भाले सुरो ना शंदा बोलू रे ना शंदा बो सा बोलू रे ना दाद मिली शे बोलू रे ना दाद मिली शे बोलू रे ना चुए बोलू रे धाने बे सुम चला ऐ पा मा लूरे का चा मा ई चा मा ई धालो सुम चला चला अरो चनरो ना सुम चने चारो तमाइनी जीरे सुरा का आउने दूरी का जीरा अरो भलो नीडिया बे पिछे चनरो नाइ बोल रे ऐ दरे जगा त ये जी रे चनरो का चनरो को जब जो खन याने आ लो नाइ मा दाले यान दुआ ले को को लीजा में चौ में नो नाइ गे रगा गा ले ए जो मा को को लीजा में लुया दो में को गा ढाई मा लो ये ना मा को ने ससा नी रे अफोरी का लो बाला लो नी बाला ना सोंट नहीं जा रहा नहीं है ना कहाँ सूरा का पौची पे इधर तादा है सी रहा ना कौने हमारे शेमिरो सीजन छोड़ने रे कौने भलो नहीं था ले तुरंत मिल नहीं रहा है चलो ढमा सूरे से के लोंजी हो ना प्योजा में लुक हो ये सूरे हाजी हो प्योजा में ना त्याह उबरे सूरे हाजी हो प्योजा में सूरे नीने यार बे तोरो भालक बले तोरो री सही मकाऊं पे में शंचा में कंगुआ में अलो दोरो लोग नी रे अच्छे मा चनो रो पी दूरे अदती तुवी री छुई री भगवारी ये नी यार अरो चनो रो का को बोआ को नाइंगन को लुम्यू को चनो रो कैटे जाबु लग जाबु गारो को निको हने अगों पे आम लुक जाए मारे सरो ढागो जनरो बिदु अयक चेजी डाइंगा ढागो जनरो री काम दे मा ते दे चचा सुसु मिम्ये जनरो योंजी था नहीं बोलू बारे ऐ योंजी जने अटू लट्रे लुक सा मुरी लो बारे जनरो डी एन ए था का मैं आऊं लाइंगा कोई यूपी दे अटू तो रो तुआनी रे लाया का तगे को म्याक को रिया के तो पंजाम योगु दुआनी बाबी ना अलो पंजाम योगु तुगा उटी बीरो चोजा नी रबा अरो अलो पंजाम योगु मज़ा आ चनोरोड़े का पीडु अजक चंजी रहेगा चनोरोड़े कोंगों का पुबांग संयुक्त ने निया मा लट्टू ने म्याजी लो बारे अरे लट्टू सूरे निया में चनोरो लुमुए बिठान सो लुमुए बिठान नो तमाम बोलो शे चनोरो
the bank mock da so the bank mock da yan du go si yin na so yan du go si yin na da ga pai ye ji ba le so ro jano ro a lwe ku song ne ani sat song wa ro dat si be mi be a ra ga a lwe ku song me da go myan jano ro ri a yak chin si dai ga ba no jano ro ri a tong cha nai me a tong pyu nai me so lo shi Chego Amyaji Yagla Bodhi Shibare. Dago Janoni Dimjajambare. No. Soro Dago Janarudi. Mamemeto Jungibule Lubare. Soro Janaru di Nyama Dudia Lula yi type boy a yerobung jiha. Lanakai type boyne. Luru a yerobu. Janaru bounce the jayama. Dago Janoni Dimjajibare. No. So, Janaru Pidu a yak chinzi danga Pidu a jirobum, piak jari in ine, bawen I moot lubare. Diniaba Janaru riga, e a supwe moody, silo moody, no, daddy luade, luade soro Janaru Yanduga, Janarua, bo yandube, tabu lubare. Janaruye, bo yanduga, me online ne, a jumper, passes set up. Dilo Soloshi, eh? General Matu Guebiare, Eazuri, Alum Jarema. Janiga sa. Tamamo, Natana sette, Favoila de Nigrega, sabido. A bi ewa. Yojimuti sabido. Bubang sa yuanangu, lobare. Generori, Eazuri, Jarema. Ara te ijejiba. Tamamo bene. Shemaro, Janaruga, Buyan to go time, Melubio. Now, Maro, drowned to like Chetokan like. No. Eazuri, ea, pure way out, look like solution. No. Da Buyan to go, Daya, Majabo. No. Soro, Arajaro, Mabai. Buyan to go, time, solution. Buyan to go, Udijet, Tabido, Mamemato, Janaru, Tiny Jabu, Lubare. No, Dagule Janon in a Tim Jagan. Ado, Uberi Sure, Zagagu, Janaru, Dome Sure. Uberi Suraga, Nema be male, Uberi Shire. Teo be male, Uberi Shire. Uberi Sura, Uberi. No, Aymama, Deado Uberi Sure, Tabubo. Ay, Deado Rama, Palosan on a ye tabido, Paduga, Jire, Deado Uberi le. Teo Gia, Ducumune, Wadago, Sanche. Yandulo tamaba. Aro, tu komyone waragu, sanjene lurigu. Tu ga chemon taikaya, tu uberi yadua. Te yado uberi, pseria. Aro, genero diharigo biomesu. Take bido, she we duali. Aro, go dole ye in azuri twa. Go ye, dia uberiga. Go bago, dida shiame. Arisa nonga, genero, neman nui utola ye twa. Aumi molo twa. Bamaso lowa mesore, yojija. Adi uri me. Pyomba bobia, the choriga. Hua lolo shen, daga, America and biome, hada, gabaga biome, huaga biome. Chanaro arari da libi you sign him, so ye. Gababoma, bien and tola yisura, om yingema mobu. No, chuba tola yisura, om yingema mobu. No, no. Afghanistan ma Taliban ni ana yage ma mahobu. Ari bega pyo de atan baung song mu da gyu sai ni ge me so yin. Alo myo BNN naingan di na naingan baung si ge ma mahobu. Da le ko chano tri ya si chin le. A do ari BNN dollar yin ma le ari BNN kaung ni ya tharou lout sia shi da ni lout da be. American ko yan du a phet nwa da be. Da ba mai di ka ni Eri Turogo, Noagere, Bien and Nangan Neve, American up Biamido, see why you let Duevido, Lonely Yarabe. No? Chichila. Chubasu let Tonila Gaume. Ado, a ye a jizon tenega. Code in Nibulure. Code ambulure. Araga, digabe. No? Soro, Chenaga. Tole epi doabi, Kobagan, nine doabi. Tubadu. Set
ကျွန်တော်အနည်းဆက်ဆိုဥပမာတစ်ခုပြောပြမယ်เนาะကျွန်တော်ပြောချင်တဲ့နောက်တစ်ခုကျွန်တော်ကော့လူအချင်းချင်းနေလိုက်ပြီးတော့ခြေထိုးမခံနဲ့ဆိုတာကတချို့လူတွေเนาะကျွန်တော်တွေ့မိတာရှိတယ်ဒီ ICJ ကိစ္စပေါ့မပြီးနိုင်မစီးနိုင်เนาะဒေါ်အောင်ဆန်းစုကြည်ကိုဘာလို့ရမဲတို့เนาะအဲအဲ့ဒါနောက်ကကျွန်တော်ဒေါ်အောင်ဆန်းစုကြည်နဲ့ V stand လောက်ခဲ့တဲ့လူတွေကိုဘာလို့ရမဲတို့ညာလို့ရမဲတို့အကုန်လုံးလလလလလိုက်ပြောနေတဲ့တချို့တွေလည်းတွေ့ရတယ်အဲ့တော့ခင်ဗျားတို့ဒီခင်ဗျားတို့ဘုံရန်သူကိုတိုက်မှာလားကျွန်တော်တို့ဘုံရန်သူကိုတိုက်တဲ့တော်လိုင်းအင်အားစုတွေချင်းချင်းကြားထဲမှာစီးလုံးညီညွတ်ရေးကိုတိဆောက်မှာလားဓမ္မပုလို့ရှိရင်ခင်ဗျားတို့နောက်ကနေပြီးတော့တကြည်ကြည်တကြည်ကြည်နဲ့အဲ့လိုမျိုးเนาะကိုယ်တိုင်လည်းဝိုင်းမလုပ်ဘဲနဲ့ဘေးနားကနေပြီးတော့ခြေထိုးခံတဲ့ဟာတွေပဲလုပ်နေမှာလားအဲ့ဒါကိုယ့်ဘောက်ကိုသိဖို့လိုတယ်เนาะခင်ဗျားတို့ကတိတိနဲ့ဖြစ်ဖြစ်မတိနဲ့ဖြစ်ဖြစ်เนาะအဲ့လိုမျိုးတွေလိုက်ပြောလုပ်နေတာဒီကဟိုဘက်ကစစ်ခွေးတွေဝမ်းပါအောင်လုပ်နေတယ်တူတူပဲဆိုတော့ဘုံရန်သူကိုတိုက်ဖို့လမ်းမှာခင်ဗျားတို့အဲ့လိုမျိုးလုတ်တာလောက်နေတော့ကျွန်တော်တို့ဥတီချက်တွေကပြက်ကွယ်သွားမှာမဟုတ်ဘူးပျော်ပြက်သွားမှာမဟုတ်ဘူးဒါပဲနားတော့ညီးတာပေါ့ဗျာเนาะအဲ့ဒါတခုပဲပြောမယ်အဲ့တော့အဲ့လိုမျိုးပြောတဲ့လူတွေကိုလေကျွန်တော်ခင်ဗျားတို့သတင်းစကားတခုပေးခြင်းခင်ဗျားတို့ဥပဒေကြောင်းသိချာလေးလာဗျာတိလာခင်ဗျားတို့ပြောနေတဲ့ဟာကြီးကနှစ်ချက်ကွက်ကြီးကြီးနော်ခင်ဗျားတို့ပြောသလိုဒေါ်အောင်ဆန်းစုကြည်ကိုနော်ဂျီနိုဆိုက်နဲ့စွဲမယ်လို့ခင်ဗျားလုံးလုံးမရဘူးအဲ့လိုပြောတဲ့လူတွေကယူလို့ပြောတာဒေါ်အောင်ဆန်းစုကြည်ကို V stand လုပ်ခဲ့တဲ့လူတွေကိုနော်ဂျီနိုဆိုက်နဲ့လုံးမယ်ဘာညာဆိုတာအဲ့ဒါယူလို့ပြောတာခင်ဗျားတို့ဥပဒေကိုသိအောင်လုပ်သိလားနိုင်ငံတကာဥပဒေကိုလည်းလေ့လာအောင်နော်အဲ့ဒါတွေတိတိကျလေ့လာမသိဘဲနဲ့ရှောက်ပြောလို့ရှိရင်ခင်ဗျားတို့ပိန်းတာကိုလူသိလိမ့်မယ်တလားနှစ်ချက်ကွက်ဆိုတော့နှစ်ချက်ကွက်စာပဲရမယ်အဲ့လိုမျိုးမလုပ်ပါနဲ့တော်လန်ရေးကိုကျွန်တော်တို့ကဥတီချက်ဘုံရန်သူကိုတိုက်ဖို့ပွားတဲ့အချိန်မှာအရင်တော့ငါရှိခဲ့တဲ့မတူညီမှုတွေ၊ကွဲပြားမှုတွေကိုခေါ်ဝါချပြီးတော့ပူးပေါင်းဆောင်ရွက်နိုင်ဖို့လိုတယ်ဆိုတဲ့နေရာမှာခမည်းတော်လည်းပါတယ်နော်ကျွန်တော်တို့ဖက်စစ်ဂျပန်ကိုတိုက်တဲ့အချိန်မှာတခင်အောင်ဆန်းတို့တခင်ဆိုးတို့အူနူတို့တခင်တန်းထွန်းတို့เนาะနောက်ကရင်ကောင်းဆောင်တွေကချင်ကောင်းဆောင်တွေမတူကွဲပြားမှုတွေကိုခဏဘေးမှာချပြီးတော့ဘုံရန်သူဖြစ်တဲ့ဖက်စစ်ဂျပန်ကိုတော်လန်နိုင်ခဲ့တယ်တိုက်ထုတ်နိုင်ခဲ့တယ်เนาะဖက်စပလာတို့ဘာလို့ဆိုတာဖြစ်လာခဲ့တယ်ဆိုတော့အဲ့ဒါကိုခင်ဗျားတို့အတူယူလေ့လာเนาะတမိုင်းတင်တယ်ဆိုတာမအောင်လို့ဒီချိန်မှာတချို့အကြောင်းအရာတွေကခင်ဗျားတို့တမိုင်းအကြောင်းပြောမလားဥပဒေအကြောင်းပြောမလားဒေသနာအကြောင်းပြောမလားဓမ္မအကြောင်းပြောမလားနောက်တစ်ချိန် Federal Democracy ပြည်ထောင်စုကြီးတည်ထောင်ပြုလို့ရှင်စကားဝိုင်းမှာပြောလို့ရတယ်เนาะခင်ဗျားတို့စန္ဒရှိရင်ကျွန်တော်ပါပြောမယ်ခင်ဗျားတို့ ਨੇ တက်လားအဲ့တော့ဒီချိန်မှာရန်သူအားရအောင်အားရအောင်လို့တက်လားမြောက်လေးတွေလိုက်မလုပ်နဲ့နော်အဲ့ဒါကလည်းသတိပေးခြင်းလေအဲ့တော့ခမားတို့ပြောတဲ့ဒေါ်အောင်ဆန်းစုကြည်ဆိုတာအဝေးကြီးခမားတို့အများဆုံးလုပ်လို့ရမှာကအပုတ်ချတာတိုက်ခါချတာအေးအဲ့လိုမျိုးလုပ်လို့လေအမေဒေါ်အောင်ဆန်းစုကြည်ကအမားလုပ်ထားလို့မဟုတ်ဘူးခမားတို့သဘုတ်လေလွင့်လုပ်တဲ့ဟာကိစ္စပဲရှိတာအဲ့ဒါအမှန်တရားမဟုတ်ဘူးအဲ့ဒါတခုခမားတို့ပြောခြင်းလေနော်ခမားတို့ဒုတိယကမ္ဘာစစ်ဂျပန်နိုင်ငံအကြောင်းသိတယ်ဂျပန်နိုင်ငံရဲ့အေဂရစ်ကိုသိတယ်မလားနော်လက်ရှိဂျပန်နိုင်ငံကိုအုပ်စိုးနေတဲ့ဘရင်မင်းဆက်အကြောင်းသိလားကျွန်တော်ပြောပြမယ်နော်ခင်ဗျားတို့ခုနကညှောက်နေညှောက်နေတက်လားဒုတိယကမ္ဘာစစ်မှာဂျပန်ကဂျာမနီနဲ့တူတူနော်ကမ္ဘာကြီးမှာဖက်စစ်အဲ့ဒီဂျပန်ဖက်စစ်ရက်ဆက်ရုပ်မှကောက်ချက်စိုးသွားလိုက်တာမှဖက်စစ်ဂျပန်နော်စိုးလိုက်တာမှအဲ့ဒီချိန်ကဘရင်ကဘာလုပ်လဲ။ဘာမင်းဆက်လဲပြန်ကြည့်။เนาะပြန်ကြည့်။အေးဒုတိယကမ္ဘာစစ်ကြီးပြီးတော့เนาะဟီရိုရှိမားနဲ့နာဂါဆကီပေါ်ကိုအမေရိကန်ကနျူကလ িয়ার ဘုံကျဲချလိုက်တော့ဂျပန်ကလက်နက်ချ။အဲ့ဒီအချိန်မှာဒုတိယကမ္ဘာစစ်ကြီးပြီးတဲ့အချိန်မှာအမေရိကန်တို့ဗြိတိန်တို့ပြင်သစ်တို့ကဒီဂျပန်မင်းဆက်ကိုဘာကြောင့်မဖြုတ်ချဘဲနဲ့
ယနေ့အချိန်ကြီးဆက်ပြီးတော့ထားတာလေအဲ့ဒါကိုမြင်အောင်ယဉ်ကြည့်တက်လားနော်အဲ့တော့ခင်ဗျားတို့တခါလေကြားလို့ရှိရင်ပပုတ်လေးလွတ်မယ်ပြောလို့ရမယ်နော်အမှန်တရားကိုမြင်အောင်ကြည့်ညမနိုင်ငံရေးမှာအမေဒေါ်အောင်ဆန်းစုကြည်ကမရှိမဖြစ်မြမပြည်သူတွေပေါ်မှာတကယ်ကိုဩဇာအရမ်းရှိတဲ့ခေါင်းဆောင်ဒီလိုခေါင်းဆောင်တယောက်ရဲ့တံပိုးကိုနော်ဒီခေါင်းဆောင်တယောက်ရဲ့လိုအပ်ချက်အနေထားကိုကဘာကသိတယ်ကဘာကသိတယ်ဂျပန်နိုင်ငံမှာလက်ရှိအုပ်ချုပ်နေတဲ့နော် sorry ဝင်ကြီးချုပ်ကဝင်ကြီးချုပ်သက်သက်နော်အဲ့ဘယင်မျိုးဆက်ကိုဘာကြောင့်ဘယင်ဖြစ်ထားခဲ့တယ်လဲဆိုတော့ဂျပန်ပြည်သူလူထုတွေကသူတို့ရဲ့ဘယင်ပေါ်ကိုဘလောက်ချစ်ကြောင်းဘလောက်ယိုသိကြောင်းဘလောက်သစ္စာရှိကြောင်းကိုသိတဲ့အမေရိကန်လိုလူလေကြီးတွေကနော်ဂျပန်ဘယင်ကိုဆက်ထားခဲ့တယ်အဲ့ဒါခင်ဗျားတို့သိဖို့နော်အဲ့တော့မြန်မာပြည်ရဲ့အနေထားကိုကြည့်ရင်မြန်မာပြည်ရဲ့နိုင်ငံရေးအခင်းအကျင်းနောက်အနာဂတ်အနေထားရအမေဒေါ်အောင်ဆန်းစုကြည်ရဲ့အခန်းကဏ္ဍကမရှိမဖြစ်ဒါကလက်တွေ့ကြကြယထဗုဒ္ဓကြကြကျွန်တော်သုံးသပ်ပြတာဆိုတော့အမေဒေါ်အောင်ဆန်းစုကြည်ရဲ့ policy တိုင်းကိုကျွန်တော်ကိုယ်တိုင်လည်းတရားရဂိုင်လို့သဘောတူကြပါတူမယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကမွေးထားတဲ့အမေအရင်ကိုတော့မှတခါကြည့်အမေနဲ့ကျွန်တော်တွေကတားအမိရင်းတော့မှတခါကြည့်သဘောမတူတာတွေသဘောထားမတိုက်ဆိုင်တာတွေရှိတယ်ဒါလူတဘာဝဒါပေမဲ့အဲ့လိုမျိုးသဘောမတူတာတွေရှိလို့သဘောထားမတိုက်ဆိုင်တာတွေရှိလို့ကျွန်တော်အမေနဲ့ကျွန်တော်တွေကရန်သူမဟုတ်ဘူးထုံနီးတူစွာပဲဒီမိုကရေစီတိုင်းပြည်တွေမှာဒီမိုကရေစီအခွင့်အရေးတွေမှာကျွန်တော်တို့ကလွတ်လပ်စွာသဘောထားကိုယ်လက်ခွင့်ရှိတယ်မတူညီတဲ့အမြင်တွေရှိခွင့်ရှိတယ်နော်အဲ့ဒါကိုကျွန်တော်ပြောချင်တာအဲ့တော့မြန်မာပြည်ရဲ့အနာဂတ်မှာအမေဒေါ်အောင်ဆန်းစုကြည်ရဲ့အခန်းကဏ္ဍကခိုင်ခိုင်မာမာရှိတယ်ယခုလည်းရှိတယ်နောက်လည်းရှိတယ်ဘာကြောင့်လဲဆိုတော့ကပ္ပခေါင်းဆောင်ကြီးကကြည်နေတယ်ကြည်နေတယ်ကြည်နေတယ်ဘာကြောင့်လဲဆိုတော့အမေရဲ့ဩဇာကျွန်တော်သုံးနေတော့ဩဇာကျွန်တော်အာနာလို့မသုံးဘူးဩဇာအမေရဲ့ဩဇာတက်ရောက်မှုကမြန်မာတင်မကောက်ဘူးကပ္ပမှာပါရှိတယ်နော်အမေကတိုင်းပြည်ကိုဘလောက်တိအောင်ဩဇာရှိတယ်လဲဆိုတာတို့သိရတဲ့အတွက်ဒီအမေရဲ့အရှင်ကြီးအဲ့ဒီဩဇာအရှင်ကြီးကအကြီးကြီးပဲနောက်တစ်ချက်ကကျွန်တော်တို့မြန်မာပြည်မှာနော်တကယ်ကိုကျွန်တော်တို့အမျိုးသားပြန်လဲစီလုံးညီညွတ်ရေးတွေနော်ငြိမ်းချမ်းရေးတွေနော်ဖက်ဒရယ်ပြည်ထောင်စုတွေဖွံ့ဖြိုးတိုးတက်ရေးတွေလုပ်တဲ့နေရာမှာအမေဒေါ်အောင်ဆန်းစုကြည်လို့ figurehead state person လို့နော်လိုအပ်တယ်ကျွန်တော်တို့အမေဒေါ်အောင်ဆန်းစုကြည်ကိုအဲ့လိုရထားခြင်းကကျွန်တော်တို့အတွက်ကကံကောင်းခြင်းလက်ဆောင်တစ်ခုပဲအဲ့ဒါအမှန်တရားတောင်အာဖရိကမှာနော်တောင်အာဖရိကမှာနယ်ဆန်မန်ဒဲလာတို့နော်နယ်ဆန်မန်ဒဲလာတို့ state figure အနေနဲ့သူရှိခဲ့ရတယ်နော်ရှိခဲ့ရတယ်သူတပ်တန်းတစ်ခုပဲသူအာဏာကိုယူခဲ့တယ်ပြီးတဲ့အချိန်မှာနောက်မျိုးဆက်သစ်တွေကိုသူပေးခဲ့တယ်ပေးခဲ့ပြီးတော့သူတိုင်းပြည်ရဲ့figurehead statement အနေနဲ့ပဲသူနေခဲ့တယ်နော်ဆိုတော့အရာကြီးရှိတယ်အရာကလက်တွေ့မြန်မာပြည်ရဲ့အကျိုးစီးပွားအတွက်ပြည်သူအားလုံးရဲ့အကျိုးစီးပွားအတွက်နော်ဆိုတော့အရာကိုကျွန်တော်တင်ပြခြင်းဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒီချိန်မှာဘုံရန်သူကိုတိုက်မယ်ဆိုရင်အဲ့ဒီဘုံရန်သူကိုပဲဥတီပြီးတော့ကျွန်တော်တို့တိုက်ကြဖို့လိုတယ်အဲ့တော့အချင်းချင်းကြားထဲမှာလည်းခြေမထိုးပါနဲ့နော်နောက်ကနေပြီးတော့ဒရောင်စစ်နဲ့လိုက်ပြီးမညောင်ပါနဲ့နော်သွားမဲ့လမ်းမှာလဲလိုက်ပြီးတော့ပလင်းခွဲစားတွေမခံပါနဲ့နော်တကယ်ကိုကျွန်တော်တို့တွေပူပေါင်းပြီးတော့ရန်သူကိုတိုက်မယ်ဆိုလို့ရှိရင်ကြံနဲ့မတူညီတဲ့အရာတွေကိုခွာချဘုံရန်သူကိုကျွန်တော်တို့တိုက်ရမှာရန်သူရဲ့ရန်သူဟာမိတ်ဆွေဖြစ်တယ်ဆိုတဲ့ဇကားကိုကျွန်တော်တို့ကလက်ကင်ပြုတ်မယ်ဆိုရင်ကျွန်တော်တို့တွေအားလုံးကရန်သူတူနေပြီဘုံရန်သူတူနေပြီအဲ့ဒါဆိုကျွန်တော်တို့ကဒီဘုံရန်သူကိုတိုက်ဖို့လို့အတွက်ကိုကျွန်တော်တို့တွေကလက်တွေ့လုံနေကြဖို့လိုတယ်လုံနိုင်ကြဖို့လိုတယ်ဒီတစ်ခုကိုကျွန်တော်အနေနဲ့တင်ပြချင်တယ်နောက်တစ်ခုကမြမနိုင်ငံရေးဖြစ်ဖြစ်ကမ္ဘာနိုင်ငံရေးဖြစ်ဖြစ်အခြေအနေတွေက
အမြဲတမ်းပြောင်းလဲနေတယ်စက္ကန့်နဲ့မလပြောင်းလဲနေတယ်ဒီလိုအနေထားဖြစ်တဲ့အတွက်အဲ့ဒီပြောင်းလဲနေတဲ့အနေထားပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကပြောင်းလဲပြီးတော့လှုပ်ဆောင်သွားနိုင်ဖို့လိုတယ်ဒါကြောင့်မလို့ကျွန်တော်တို့အဓိကကျွန်တော်ဒီနေ့တင်ပြချင်တာကရန်သူကိုတိုက်တဲ့နေရာမှာဘလို့နီးနဲ့တိုက်တဲ့အောင်မြင်မှုကအဓိကပါကျွန်တော်တို့ပြည်သူအရောက်ချင်းစီတိုင်းက ရန်သူကကိုယ့်ကိုချက်အောင်ခန့်ညားနေအောင်เนาะချက်ပြီးတော့ကိုယ့်အတန်ကိုကြားတာနဲ့ရန်သူကကြောက်နေအောင်အဲ့လိုမျိုးဖြစ်နေရမှာပြည်သူကိုမြင်တာနဲ့ရန်သူအုပ်စုကကြောက်နေအောင်ကျွန်တော်တို့ကလှုပ်ရမှာเนาะဆိုတော့အဲ့ဒါကိုကျွန်တော်ဒီနေ့သတင်းစကားပေးခြင်းတယ်ဆိုတော့ကျွန်တော်တို့ဒီအားလုံးတကယ်ကိုဘုံရန်သူကိုတိုက်မယ်ဆိုရင်ကျွန်တော်တို့အဲ့ဒီဥတီချက်ကိုပဲရည်ရွယ်ချက်ကိုပဲမပြောက်ဖ
ဖို့ကအဓိကအဲ့ဒါကိုပဲကျွန်တော်သတင်းစကားပေးခြင်းပါတယ်နော်ဆိုတော့ဥပဒေတွေဟိုဟာတွေဒီဟာတွေဟိုဟာဒီဟာဟိုဟာဒီဟာတွေကနောက်ကိစ္စနော်နောက်ကိစ္စရန်သူကရန်သူလို့သူလုပ်တယ်ကိုယ့်ဘက်ကကိုယ်လုံနိုင်စရာရှိတော့ကိုကျွန်တော်တို့ပြက်ပြက်သားသားလုပ်ကြဖို့လိုတယ်ကိုယ့်ဘက်ကအဲ့လိုပြက်ပြက်သားသားလုပ်ခြင်းဖြင့်ရန်သူကလည်းကိုယ့်ကိုကြောက်ရွံ့ပြီးတော့ခန့်ညားလာမယ်သူတို့ကြောက်ပြီးတော့လုံးဝကိုထွက်ပြေးရတဲ့အနေထားကိုဖြစ်လာမယ်တစ်ချိန်တည်းမှာပဲနိုင်ငံတကာကလည်းကိုယ့်ကိုလေးစားမယ်ယုံကြည်မယ်အေးအဲ့ဒီခါကြလို့ရှိရင်ကျွန်တော်တို့လိုချင်တဲ့အကူအညီနော်အကူအညီအဲ့ဒါနိုင်ငံတကာရှိရလဲရဖို့ပို့ပြီးတော့ညှော်လင့်ချက်ရှိတယ်နော်ကျွန်တော်အဲ့ဒါကိုတင်ပြခြင်းတယ်ဒါကြောင့်မလို့ကျွန်တော်တို့တွေပြည်သူအယောက်ချင်းစီတိုင်းနော်ဘယ်တော့မှသွေးမအေးပါနဲ့ကျွန်တော်တို့လုတ်เสียရှိတော့ကိုနေ့စဉ်လုတ်ကြပါစို့အောင်ဘွဲကိုရောက်အောင်အတူချစ်တတ်ကြပါစို့ဘုံရန်သူကိုပဲတိုက်ကြပါစို့เนาะကျွန်တော်တို့ရန်သူကိုတော့ရန်သူကိုနေလို့မီးလို့ကျင့်ကြပါစို့เนาะကျွန်တော်တို့တကယ်ကိုဒီဇိုင်းမမတ်နဲ့ဖွဲ့မိကဲ့သို့ရှာမိကဲ့သို့ကျွန်တော်တို့ရန်သူကိုတမင်းမြင့်နဲ့လောင်နေအောင်ကျနာခဲ့ခဲပြီးတော့ရန်သူကိုတိုက်ထုတ်ကြပါစို့ဒီအရေးတော်ဘုံကြီးကိုအမြင်အောင်ကျွန်တော်တို့ဝိုင်းပြီးတော့စုပေါင်းစွမ်းနဲ့ယုံကြပါစို့လို့ကျွန်တော်အနေနဲ့တင်ပြတိုက်တွန်းနေနိဂုတ်ချုပ်လိုက်ရပါတယ်အရေးတော့ကိုမုတ်ချအောင်နေပြီ